ဒီအရလတော်ရှင်နေဦးဇော်ဝင်းကိုပုံမှန်၃ခုနဲ့တရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးရုံးပြောင်းစစ်ဆေးခွင့်ရရှိဖို့ရှောက်ထားမှုအပေါ်မကြာမီဈာဖြတ်အမိန့်ချမှတ်သွားမယ်လို့သိရပါတယ်။ရုံးပြောင်းစစ်ဆေးခွင့်ရရှိဖို့ရှောက်ထားမှုနဲ့ပတ်သက်ပြီးမန္တလေးတိုင်းဒေသကြီးတရားလွှတ်တော်မှာနှစ်ဖက်အပြီးသက်ရှောက်လဲချက်ပြုလုပ်ပြီးဖြစ်တဲ့အတွက်မကြာမီဈာဖြတ်အမိန့်တည်းရဲ
နောက်ဆုံးဒီယုံမှာကိုကိုတိုင်ကြုံရရတဲ့ပြဿနာလေဒီမှာပြန်ဆစ်မယ်သူတို့တလောက်တော့အုံနောက်ရှိရမယ်လေဟုတ်တယ်မလားဒီယုံမှာဖြစ်ခဲ့တဲ့ပြဿနာဒီယုံဆစ်မယ်ဒီတရားသူကြီးနဲ့ဖြစ်တဲ့ဟာဒီတရားသူကြီးကကြိုက်ဆစ်မယ်ဘယ်လိုလုပ်တရားမြတ်တာမလဲဥပမာအားဖြင့်ပြောမယ်မင်းနဲ့ငါနဲ့ပြဿနာဖြစ်တက်တယ်မင်းကိုတိုင်ငါ့ကိုတရားစီရင်မယ်ဆိုမင်းကသေးတာချမှာပဲရရင်ဟုတ်တယ်မလားဒါပဲတရားမြတ်တာမှုငါတို့လိုချင်တာဥပဒေလိုချင်တာဒီနေ့ဒီချိန်ဒီဥပဒေစုံမှုမရှိသေးဘူးအဲ့ဒီယုံကျိမှယုံပြောင်းလျှောက်ထားမှုပြုလုပ်ထားတဲ့အတွက်ကြောင့်အမှုကိုဆွဆဲခြင်းမရှိဘဲဒီဇင်မာလ9ရက်နေ့သို့ယုံကျိပြန်လည်ချင်းဆိုခဲ့ပါဗျ။တရားခွင်အတွင်းအမှုဆွဆဲနေစဉ်မြို့နယ်တရားသူကြီးကိုဖဏက်နဲ့ပစ်ပေါက်တဲ့အထိဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာဈေးစာအတူပြုလုပ်ပြီးတရားခွင်တို့တင်သွင်းတယ်လို့ဆိုကပြမှုဆိုင်ရာဥပဒေပုံမှန်420 468 481တို့နဲ့ဆွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးမတရားမြို့နယ်တရားရုံးကမေလ30ရက်နေ့မှာအာမခံပြန်လည်ရုပ်သိမ်းခဲ့တဲ့အပေါ်ကျေနပ်မှုမရှိတာကြောင့်တရားခွင်အတွင်းရှိမြို့နယ်တရားသူကြီးကိုတရားလွှတ်တော်ရှင်လေးဦးဇော်ဝင်းကအော်ဟစ်ပြောဆိုမှုတွေပြုလုပ်ခဲ့ပြီးဖဏက်နဲ့ပြစ်ပေါက်ခဲ့တာဖြစ်တယ်လို့သိရပါဗျ။အဲဒီလိုဖဏက်နဲ့ပြစ်ပေါက်ခဲ့မှုအပေါ်အခုပြောင်းရွှေ့သွားပြီဖြစ်တဲ့မတရားမြင်တဲ့တရားသူကြီးဒေါ်ဝင်းဝင်းထိန်ကရာဇသက်ကြီးဥပဒေပုံမှား228 294 353တို့နဲ့မတရားမြို့မရဲစခန်းမှာအဲ့ဒီအခင်းဖြစ်ပွားခဲ့တဲ့နေ့မှာပဲတရားလိုပြုလုပ်ပြီးတိုင်ကြားခဲ့တာဖြစ်ပါတယ်။အမှုကိုပြီးခဲ့တဲ့ဇွန်လ9ရက်နေ့ကမတရားမြင်တဲ့တရားရုံးမှာတရားလွှတ်တော်ရှင်လေးဦးစော်ဝင်းကိုဒုတိယအကြိမ်ရုံးထုတ်ဆစ်ဆဲခဲ့ရာရခင်ကနက်ဦးဆွဲဆိုထားတဲ့ပုံမှား294အစားပုံမှား509နဲ့ပြောင်းလဲဆွဲဆိုထားတာကိုတွေ့ရပြီးပုံမှား353တာဝန်ဝတ္တရားဆောင်ရွက်ခြင်းမှပြည်သူဝန်ထမ်းကိုလက်ရောက်မှုကျူးလွန်ခြင်းပုံမှန်509မိမတို့ကအိမ်တွေကိုစော်ကားရန်ရည်ရွယ်သောစကားဒိုဒီမဟုတ်ကိုအမှုရာဒိုဒီမဟုတ်ပြုလုပ်မှုပုံမှန်228တရားစီရင်မှုဆောင်ရွက်နေသောပြည်သူဝန်ထမ်းကိုတမင်စော်ကားခြင်းဒိုဒီမဟုတ်ဝင်ရောက်နှောက်ယှက်ခြင်းတို့နဲ့ဆွဲဆိုထားကြောင်းအဲ့ဒီတရားရုံးမှစုံစမ်းသိရှိရပါတယ်မြို့နယ်တရားရုံးကအာမခံရုပ်သိမ်းခဲ့တာကြောင့်တရားခွင်အတွင်းရှိတရားသူကြီးကိုဖဏက်နဲ့ပြစ်ပေါက်တဲ့အထိဖြစ်ပွားခဲ့တဲ့ဈေးစာအတူပြုလုပ်တယ်လို့ဆိုကပုံမှန်3ခုနဲ့တရားလွှတ်တော်ရှိနေဦးစော်ဝင်းကိုဆွဲဆိုထားတဲ့အမှုမှာပြည်မှုဆိုင်ရာဥပဒေပုံမှန်420နဲ့မတရားမြို့နယ်တရားရုံးကပြီးခဲ့တဲ့ဇွန်လ9ရက်နေ့ကအလုံးနဲ့ထောင်နဲ့တနည်းနဲ့6လချမှတ်ခဲ့ပြီးဖြစ်ပါတယ်။ဒါအပြင်မြို့နယ်တရားသူကြီးကိုဖဏက်နဲ့ပြစ်ပေါက်ခဲ့တဲ့အတွက်ပုံမှန်3ခုနဲ့တရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးမတရားမြို့နယ်တရားရုံးမှာထပ်မံအမှုရင်ဆိုင်နေရဆဲဖြစ်ပါတယ်။